အားလုံးပဲမင်္ဂလာပါ Black ရဲ့ Python Programming 101 course ကနေကျေးဇူးပါတယ်ဒီ course က Python Programming series အနေနဲ့ free သင်ပေးသွားမှာဖြစ်ပါတယ်အပတ်တိုင်းကျွန်တော်တို့ရဲ့ Black page မှာတော့ဒါမှမဟုတ်ရင် YouTube channel မှာတော့တွားကြည့်ရှုနိုင်ပါတယ်ကျွန်တော်နာမည်ကလင်းမြောက်ဖြစ်ပါတယ်ဒီ Programming series ကိုမစခင်ဒီ Programming series နဲ့ပတ်သက်တဲ့အခြေခံသဘောတရားတွေပဲကျွန်တော်အနေနဲ့ရှင်းပြပေးပါရစေဒီဆိုကျွန်တော်ဒီ Black အကြောင်းကိုမိတ်ဆက်ချင်ပါတယ်Black ဆိုတာပါလဲပေါ့ Black က technology နဲ့ software company computer training institute တစ်ခုဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော် Black ကဘာတွေလုပ်လဲ circuit board တွေ project တွေကိုလုပ်ပါတယ် project တွေဆိုတာတော့ IoT တွေ project တွေဒါမှမဟုတ်ရင် system တွေရေးပြပါတယ်အဲ့တော့ကျွန်တော် Python programming မှာဘာတွေသင်ပါလဲပေါ့ Python programming မှာဘာတွေသင်မလဲဆိုတော့ပထမဆုံးအနေနဲ့ Python ရဲ့ history အကြောင်းကျွန်တော် Talkie ဖုတ်မှာဖြစ်ပါတယ် Python ကြီးကဘယ်လိုမျိုးစပြီးဘယ်လိုရေးရလဲဘယ်လိုမျိုး evolution ဖြစ်လဲပေါ့ Python 2ကနေ Python 3ကို switch သွားတဲ့အကြောင်းလေးဒီ Python ကို set up လုပ်ပါမယ် Python set up လုပ်တယ်ဆိုတာတော့ဒီကျွန်တော် Python ကိုဘယ်လို install လုပ်တော့ကျွန်တော်ရဲ့ computer desktop မှာပေါ့ဘယ်လို install ကြမလဲပေါ့ခင်ဗျာ Linux လား Windows လား Mac လားဒီမျိုးပေါ့နော်ဟုတ်ပြီပြီးရင်ကျွန်တော် Python နဲ့ကျွန်တော်ကုတ်ဖို့အတွက်ကျွန်တော် IDE ထည့်ရပါမယ် IDE ကိုကိုနှစ်သက် IDE သုံးလို့ရတယ်ကျွန်တော် VS Code ပေါ်မှာအခြေခံပြီးကျွန်တော်ရှင်းပြရမှာဖြစ်ပါတယ်ဒီ Python code တွေအလုပ်လုပ်ခြင်းလုပ်ပုံကိုလည်းကျွန်တော်ထပ်ပြီးရှင်းပြပါမယ်ဒီ Python programming ဆိုရယ်ဒီကောင်းစဉ်အောင်ပါရှိပါတယ်နောက်တစ်ခုအနေနဲ့ကတော့ Python ရဲ့ variable တွေ data structure basic ကိုသင်ပြမှာဖြစ်ပါတယ် variable တွေ data structure basic ပေါ့ဟုတ်ပြီအဲ့တော့ဒီ data structure မှာဘာတွေပါလဲပေါ့ဒီသူ့ကို Python ရဲ့ data တွေ object တွေအကြောင်းကိုပြောပြမှာဖြစ်ပါတယ်နောက်တစ်ခုကတော့ Python operator ပါအပေါင်းလုံးမျိုးထားဖို့ operator ဆိုတော့ဒီစာမှာဆိုတော့ဟုတ်ပြီနောက်တစ်ခုအနေနဲ့တော့ Python statement Python statement ကတော့ကျွန်တော် if statement လို့ဟောဒီရော loop အကြောင်းအနေနဲ့ပါမယ် loop ဆိုတော့ဒီ one loop ပေါ့ one loop အကြောင်းပါမယ်ဟိုဒီကနေ့လည်းမှာအဆင်ပြေုံတော့ပြင်မဟုတ်ပါဘူးဒီတကယ်ကိုသိသိထားတဲ့ဟာတွေအားလုံးကိုလည်းသင်ပေးမှာဖြစ်ပါတယ်ဒီကောင်ကတော့ဒါတော့အနည်းဆန်းအနေနဲ့သိရမို့လို့အနည်းအကျဉ်းပဲရှင်းပြထားဖြစ်ပါတယ်နောက်တစ်ခုအနေနဲ့ method နဲ့ function ပါပြီးရင် method တွေပြီးရင် function တွေပြီးတော့ user define function တွေလောက်ကြမယ်နောက်တစ်ခုကတော့ error နဲ့ expression handling ကျွန်တော်ကုတ်လားနေအများကြီးရေးရခါကျမှ error တွေတက်မယ်အဲ့ error တွေကျွန်တော်ဘယ်လိုမျိုး handle လုပ်ကြမလဲပေါ့ဟုတ်ပြီနောက်တစ်ခုက object oriented programming object oriented Python က object oriented programming ဖြစ်တဲ့အတွက်ကြောင့်ဒီနဲ့ပတ်သက်တဲ့ object oriented နဲ့ပတ်သက်တဲ့စီးမင်းတွေဒါကကျွန်တော်ရေးပြပါမယ်ဆိုတော့ဆောင်းမယ် calculation သုံးမယ် calculation ကဘာလဲဘယ်လိုမျိုးလဲဒီ overload မယ် function overloading ဆိုတာပါလဲအစားရှိတွေပြောရမှာဖြစ်ပါတယ်နောက်တစ်ခုက project တွေလုပ်ပါမယ် project mini project တွေလေးကိုကျွန်တော်ရေးပြပါမယ်ဒါမှကျွန်တော်ကိုယ့်ပြန်ပြီးတော့ကိုယ့် project တွေရေးနာတဲ့အထိဖြစ်လာမယ်လို့ကျွန်တော်ထောက်လိုက်ပါတယ်ဒီစာတာပုံမှန်လုပ်မယ်ဆိုနောက်တစ်ခုအနေနဲ့တော့ result from this code ပေါ့ဒီ course မှာကျွန်တော်ဘာစမလဲပေါ့ဒီ course မှာ result ကပါရှိတယ်အချင်းချုပ်ပဲပြောပါမယ် programming language တစ်ခုကိုရပြီဆိုရင်တခြား programming language တစ်ခုကိုထပ်ပြီးတော့လေ့လာဖို့ဆိုတော့လွယ်ကူသွားပါပြီအဲ့တော့ဒီ Python programming ကိုကျွန်တော်တေချာသင်ပေးလိုက်တဲ့အချိန်မှာတခြား programming တစ်ခုကိုထပ်ပြီးတော့လေ့လာဖို့ဆိုတာလွယ်ကူသွားပါမယ်သူ့ရဲ့ logic တွေ everything တွေကိုနားလည်ရင်ပေါ့နောက်တစ်ခုကတော့ Python နဲ့ဘာတွေလုပ်လို့ရလဲပေါ့ဒီ Python course ကိုပြီးရချိန်မှာ Python နဲ့ကျွန်တော်ရ machine learning သွားမှာလား software engineering သွားမှာလား desktop app တွေပဲကျွန်တော် develop ဟို GUI ကူပေါ့ဗျာ GUI graphical user interface တွေကိုကျွန်တော်တိဆောက်ပြီးတော့ကျွန်တော် software ထုတ်ပြီးရောင်းမှာလားအမျိုးရှိရပေါ့ပြီးတော့ machine learning လား AI လား auto task တွေလုပ်မှာလား Python နဲ့ပဲဒီ web development ဖြစ်တယ်ဒီချိန်ကိုသုံးမလား flat သုံးမလားအများကြီးရှိပါတယ် web framework တွေပါလေအကောင်တွေကိုလည်းတစ်ဆင့်နောက်တစ်ဆင့်ဒီနောက်တစ်ဆင့်ထပ်လေ့လာဖို့အတွက်ပဲကူအောင် VTC ဟိုတေချာပြီးသွားတေချာလာလုပ်မယ်ဆိုရင် PC ဟိုတေချာလာလုပ်မယ်ဆိုရင်เนาะနောက်တစ်ခုဟို PC တလန်းလို့ရမှာပါနောက်တစ်ခုက own project တွေပါကိုယ်က project တွေပြင်ပြီးတော့စောင့်လာပါလိမ့်မယ်အခုဆိုကျွန်တော်ခုနကလည်းကျွန်တော် project တွေလုပ်ပြီးမယ်ဆိုတာခင်ဗျားတို့ mindset တစ်ခုထည့်ပြီးမှာပါ everything တွေဘယ်လိုစဉ်းစားမလဲပေါ့ဒီ programming ကကုတ်လေးပဲရေးတက်လို့မရပါဘူးကျွန်တော်ပြဿနာဖြေရှင်းရမယ် function တွေကြာ logic တွေကြာတော့ပေါ့နောက်တစ်ခုကတော့ Python tutorial တွေတက်လန်းတာမျိုးလို့ကျွန်တော်ပြောင်းလဲပါတယ်ဒီ course ပြီးသွားပြီပေါ့ဟိုပါလို့အားလုံးကိုကျေးဇူးတင်ပါတယ်ဒီ course အားဒီလောက်ပဲဖြစ်ပါတယ်ဒီ series ကကျွန်တော်စကားဝဲအတွက်ကြောင့်အချိန်နားမရရှိရင် message ပေါ်မှာလာရင်မေးလို့ရပါတယ်